မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြူသီဟာရဲ့စိတ်ငြိမ်းချမ်းသူတို့၏ဇယိုက်လက္ခဏာများဆိုတဲ့စောင့်ပါလေးကိုဖတ်ပြပေးသွားမှာပါ။နောင်မွားဆိုတာရှိခဲ့ရင်ဘာဖြစ်ချင်တယ်လဲလို့ကိုကိုကိုပြန်ပြီးကြည့်မိပါတယ်။အဖေကတော့ဘယ်နိုင်ငံမှာမွေးပြီးဘယ်လူမျိုးဖြစ်ချင်တယ်ဘယ်လိုချမ်းသာချင်တယ်ဘယ်ဘာသာကိုကိုးကွယ်သူဖြစ်ချင်တယ်တခုမှမဟုတ်ပါဘူး။စိတ်အေးချမ်းတဲ့သူအဲ့ဒီလိုအေးချမ်းအောင်ဘလို့နေရမလဲတီးတဲ့သူပဲဖြစ်ချင်ပါတယ်။လက်ရှိမှာလဲကိုကိုကိုရှာရှာပါပါကျင်းနှံ့မိတဲ့အထက်မှာအဲ့ဒီတစ်ချက်လဲပါပါတယ်။ဒါကြောင့်ဒီဆောင်မမှာစိတ်အေးချမ်းမှုအတွက်ပြည့်စုံရမယ့်အကြောင်းတရားတချို့ကိုညွှန်ဝေလိုပါတယ်။နံပါတ်၁ထိုက်တဲ့သောအောင်မြင်မှုအတော်ဝင်မှု။ဘာလို့ဒီအချက်ကိုထိတ်ဆုံးကစပြောရတယ်လဲဆိုရင်လူတွေဟာအောင်မြင်ဖို့ကြိုးစားတာကိုပူလောင်လိုက်တာလို့မြင်ရလို့ပါပဲ။တကယ်တော့ထိုက်တဲ့နဲ့အောင်မြင်မှုအသွင်ဝင်မှုမှမရှိရင်အဲ့ဒီလူဟာမိမိကိုယ်ကိုမိမိလေးစားမှုလည်းမရှိတော့ပါဘူး။ဆက်အစတင်ကြားတဲ့သူဟာသူကိုယ်တိုင်လည်းမပြောသလိုလူတကာကိုလည်းပြဿနာလိုက်ရှာနေတတ်ပါလေ။ဒါကြောင့်စည်းဝါးပြည့်စုံအောင်အလုံးမှထူးချွန်အောင်ပညာတတ်အောင်လည်းအားစိုက်ထုတ်ဖို့လိုပါလေ။စာဝနေရေးမှမပြေလည်ပဲနဲ့စိတ်ငြိမ်းချမ်းမှုကိုဘယ်လိုရှာဖွေကြမလဲအနှိမ့်စပဲလေမြဲမှမမြဲတာပဲဆိုပြီးကိုယ့်ရဲ့ပြင်းရည်မှုကိုကာပါမလုပ်စေချင်ပါဘူးဒူဒူတန်တန်ဘဝတစ်ခုတော့ရှိထားမှဖြစ်ပါလိမ့်မယ်နံပါတ်1အလိုရမက်နှင့်တွဲတာမှုနည်းခြင်းဖော်မြူလာကတော့ရှင်းရှင်းလေးပါပေါ့တွဲတာမှုများရင်ပူလာမှုများမယ်တွဲတာမှုနည်းရင်ပူလာမှုနည်းမယ်ငွေတသိန်းပြောက်လို့ဘာမှဖြစ်ပါဘူးကို့ငွေတသိန်းဆိုမှပူလောင်ရတာပါဘာအလိုရမက်မှမရှိဘူးတော့မလွယ်ပါဘူးဒါတွေကိုရယူပိုင်ဆိုင်ခြင်းတဲ့ဆန္ဒကပဲကျွန်တော်တို့ကိုနင်းနေညညမောင်းနှင်နေတာပါသို့တော့တက်နိုင်သမျှတော့ရှော့ချဖို့ပျက်စီးဆုံးရှုံးသွားတဲ့အခါမှလည်းလက်တင်ခံနိုင်ဖို့တော့လိုပါလိမ့်မယ်နံပါတ်3အပြစ်ကင်းခြင်းအပြစ်ကိုဝင်ချတောင်းမှန်ခြင်းကိုကျင့်သီလဟာသိငြိမ်းချမ်းမှုအတွက်သိအရေးကြီးပါတယ်။အပြစ်လုပ်ထားတဲ့အခါဘသူမှမသိတော့ကိုလိပ်ပြားကတည်နေတဲ့အတွက်စိတ်ကမလုံခြုံပါဘူး။ဘယ်တော်များလူတွေတည်သွားမလဲဆိုတဲ့စိတ်နဲ့ပူပန်နေရမယ်။ဒါအပြင်ကိုကြောင့်ထိခိုက်ညနာသွားရတဲ့သူတွေအကြောင်းတွေးမိပြီးဆိုရင်လည်းခံစားနေရမယ်။ဒီနေရာမှာလည်းလုံလုံရရအပြစ်ကင်းမှုဆိုတာလည်းမဖြစ်နိုင်ပါဘူး။ဒီတော့ဝင်ချတောင်းမှန်ဖို့အပြစ်ကိုကူစားဖို့စသည်ဖြင့်လှုပ်ဖို့လိုမှာဖြစ်ပါတယ်ဂတ္တိဟာဒုတိယကိုပူလောင်စေုံနဲ့မကပါဘူးကိုကိုကိုတက်တည်တဲ့အထိပါပြဿနာပေးနိုင်ပါတယ်ဒါကြောင့်အလွန်ကြုံလဲမခံစားဖို့ပြင်းပြင်းထန်ထန်ဖြစ်နေရင်လဲကျွမ်းကျင်သူနဲ့ပြဖို့လိုပါလိမ့်မယ်နံပါတ်၄လက်တင်ခံခြင်းလူရဲ့သဘောအရာခုခုဆိုစိုးတာနဲ့ကြုံရင်ငြင်းဆန်တာဒေါသဖြစ်တာစိတ်တက်ကြတာတွေဖြစ်တတ်ပါတယ်လက်သင့်မခံတဲ့ရွေတော့စိတ်အေးချမ်းမှုရပါမှာမဟုတ်ပါဘူးအုံမင်းလာတာယောဂဝေဒနာခံစားရတာစီးပွားရေးထိခိုက်တာလူတွေနဲ့ခွဲခွာရတာစတဲ့သဘာဝတရားတွေကိုနှလုံးသွင်းထားခြင်းကြုံလာတဲ့အခါမှာနင်းနင်းမြန်မြန်နဲ့လက်သင့်ခံနိုင်အောင်ကြိုးစားခြင်းဟာစိတ်အေးချမ်းစေတဲ့အကြောင်းတရားတစ်ခုဖြစ်ပါတယ်နံပါတ်5ခွင့်လွှတ်ခြင်းနဲ့နားလည်ပေးတတ်ခြင်းဒီနှစ်ချက်စလုံးကကိုယ့်အတွက်ကိုလုပ်ရတာပါပဲခွင့်လွှတ်တယ်ဆိုတာပြစ်ဒဏ်ကနေကင်းလွတ်ခွင့်ပြုလိုက်တာမဟုတ်ပါဘူးဘာမှမဖြစ်ခဲ့တယ်လို့ဟီဟာဟာပြန်နေဖို့လည်းမဟုတ်ပါဘူးလောကမှာအမှတ်မထားတဲ့သူဟာအဘောသာဆံရကြပါတယ်သူကိုယ့်အပေါ်လုပ်ခဲ့တာတွေကိုတနှုံနှုံနဲ့ခံပြင်းမနေဖို့ပဲလိုပါတယ်အဲ့ဒီလိုဆိုရင်ကိုကကြီးပဲရှုံးနေရလိမ့်မယ်လက်တော့ပြန်လာရတာကမှတော်သေးတယ်အဲ့ဒီလိုလဲမလုံနိုင်လုံလောက်ကလည်းမဖြစ်စိတ်ကလည်းသူ့စီမှာပဲနှောင်ဖွဲနေရရင်အကျဉ်းချင်းရှုံးနေတာပေါ့နားလည်းမပေးတတ်ရင်လေလူတကာဟာကိုမျက်စီတဲ့အနောက်အရှက်ဖြစ်နေလိမ့်မယ်အသက်အရွယ်ဖြတ်တမ်းမှုလက်ရှိကြုံနေရတဲ့ဘဝအခြေအနေငယ်ဘဝစတာတွေပေါ်မူတည်ပြီးတော့လူတွေရဲ့စဉ်းစားပုံတွေးခေါ်ပုံကြွမှုပုံတွေဟာမတူနိုင်ပါဘူးကိုမမြင်နိုင်တဲ့ရှုထောင့်တွေဘဝအစိတ်ပိုင်းတွေအများကြီးရှိပါသေးတယ်။ဘလို့မှကိုနားလည်ပြီးလို့မရတော့အောင်ဆိုးတဲ့သူတွေရှိပေမဲ့အများစုကတော့
နားလည်ပြီးလို့ရလောက်တဲ့ဘောင်ထဲမှာရှိကြပါတယ်။နံပါတ်6အများအကျိုးပြုခြင်း If you are not happy make other people happy တဲ့ကိုမပြောရင်သူတစ်ပါးကိုပြောအောင်လုပ်ပြီးတဲ့ဒါဆိုရင်သွယ်ဝိုက်တော်အဖြစ်ကိုလည်းပြောရတယ်စိတ်ကြည်လင်သွားတယ်အချက်နံပါတ်3မှာပြောခဲ့တဲ့အပြစ်ကင်းခြင်းကြောင့်ကြည်နူးရသလိုကိုယ့်ရဲ့လောရဲ့အကောင်းတွေကြောင့်ပြန်တွေးမိတိုင်းလေကြည်နူးရပါတယ်မေတ္တာဆိုတာဗမ်းမင်ကလေးနဲ့တူပါတယ်စိုက်ရတယ်ရှင်သန်အောင်ပြုစုတိုးထောင်ပေးရတယ်သူတစ်ပါးကိုကူညီပါများလာတဲ့ခါမှာအဲ့ဒီဗမ်းမင်ကလေးကြည်ထွားလာတယ်နေ့စဉ်နေ့တိုင်းစိတ်မှာမေတ္တာပွားခြင်းနှုတ်ကကောင်းတဲ့စကားတွေပြောခြင်းကာယကံမြောက်ကုညီခြင်းတွေဟာဒီပန်းမင်ကလေးကိုရေလောင်းပေါင်းတင်ပေးတာနဲ့အတူတူပါပဲနံပါတ်ခွန်ပစ္စုပန်မှာတက်တက်နေခြင်းတရားထိုင်ရင်ဘာလို့စိတ်အေးချမ်းသွားသလဲရှင်းပါလေပစ္စုပန်တက်တက်မှာရှိနေလို့ပါအတိတ်ကိုပြန်တွေးပြီးရင်လည်းပူလောင်နေအနာဂတ်ကိုတွေးမိပြီးတော့လည်းပူလောင်ကြပါလေဒါတွေကြောင့်သာစိတ်ပင်ပန်းနေရတာများပါတယ်အတိတ်ကနေသင်ခန်းစာယူတဝဲလေလေနဲ့သားကောင်းတော့ဖြစ်မနေစေနဲ့ပေါ့အနာဂတ်ကိုလည်းစဉ်းစားကြိုတင်ပြင်ဆင်မဖြစ်သေးတာတွေကိုတော့တွေးမပူနဲ့ပေါ့စိတ်တရားဆိုတာကလည်းတကယ်တော့အတိတ်ကဖြစ်ပျက်တွေကိုပစ္စုပန်စီခေါ်ဆောင်နေခြင်းပဲမဟုတ်လားအတိတ်ကအတိတ်အခုငါရောက်နေတာကပစ္စုပန်ဒီလိုပါချရှုမြင်နိုင်ခြင်းဟာစိတ်တရားတွေကိုကူစားတဲ့နေရာမှာအထောက်အကူဖြစ်ပါတယ်နံပါတ်၈ကိုကိုကိုတာဝန်ယူခြင်းဘသူကဘာလုပ်လို့ငါတော့ဒီလိုဖြစ်နေရတယ်ကစ်စနစ်ကြီးကဒီလိုမှုလို့ငယ်ဘဝကဒီလိုတန်ရာတွေရှိခဲ့လို့စသဖြင့်ဒီ veteran mindset ရှိနေတဲ့ရွေတော့ကိုကိုကိုတားကောင်းလို့မှတ်ယူနေတဲ့ရွေအဲ့ဒီလူဟာအေးချမ်းမှုမရနိုင်ပါဘူးတယောက်ယောက်ကကိုညီလိုက်ရင်ကိုပြဿနာတွေပြေလည်သွားလိမ့်မယ်လို့လည်းမျှော်လင့်နေလို့လည်းမဖြစ်ပါဘူးကိုယ်ကိုယ်တိုင်းကပါစိတ်ရှိရှိနဲ့အားထုတ်ဖို့လိုပါလိမ့်မယ်စိတ်ငြိမ်းချမ်းမှုဆိုတာခရီးစဉ်တစ်ခုလိုပါပဲ It is not an event it is a process တချိန်တစ်ခါလွတ်ယုံနေပြီးမသွားပါဘူးအမြဲမပြတ်လုပ်နေရမှာဖြစ်ပါတယ်တက္ကသိုလ်ကနေဖွဲ့ရတယ်လို့စိတ်အေးချမ်းသွားပြီးဆိုတဲ့မိုင်းနံတစ်ခုလဲရလာမှာမဟုတ်ပါဘူးခန္ဓာကိုယ်တန်ရှင်းအတွက်နေ့စဉ်နေ့တိုင်းမျက်နှာသည့်သွားတိုက်ရေချိုးသလိုမျိုးစိတ်တန်ရှင်ရေးတွက်လဲလှုပ်ဆောင်နေရမှာဖြစ်ပါတယ်။နံပါတ်9ကျမ်းမာသောလူနေမှုပုံစံနှင့်အလေးထားအကောင်းများရုပ်နဲ့စိတ်ဟာဆက်ဆက်နေပါတယ်။ရုပ်မှနေမကောင်းဖြစ်ရင်စိတ်လည်းမချမ်းသာပါဘူး။စိတ်ကလည်းမချမ်းမာဖြစ်နေပြီဆိုရင်လဲရုပ်ခန္ဓာကိုယ်ကထိခိုက်လာပါတယ်။ဒါကြောင့်စိတ်ကျမ်းမာရေးအတွက်ရုပ်ခန္ဓာကိုယ်ကနေ့စဉ်နဲ့မျှလှုပ်ဆောင်နေတာတွေကလည်းရေးကြည့်ပါလေအိတ်ချိန်စားချိန်မှန်မယ်ကျမ်းမာရေးနဲ့ညီညွတ်တာတွေစားမယ်ကိုလက်လေးကျင့်ကံမှန်မှန်လုပ်မယ်လမ်းမှန်မှန်ရှောက်မယ်ဒါတွေကစိတ်ကျမ်းမာရေးကိုလည်းအထောက်အကူပြုပါတယ် If you are smart why and you happy mentor တယ်ဆိုရင်ဘာလို့မပြောမရှင်းဖြစ်နေရတာလဲဆိုတဲ့စာအုပ်နာမည်တိုင်းပါပဲစိတ်ငြိမ်းချမ်းမှုပျော်ရွှင်မှုဟာပညာတွေဘလောက်တက်ထားတယ်ဆိုတာနဲ့မဆိုင်ပါဘူးဘလောက်အောင်မြင်နေချမ်းသာတယ်ဆိုတာနဲ့လေရှားနှုံးပြီးမပတ်သက်ပါဘူးတိချအကြောင်းတရားတွေလိုအပ်ပါတယ်ဒါတွေကိုနားလည်ဖို့အတိုင်းတာတစ်ခုထိပြည့်စုံနေအောင်ကြိုးစားဖို့လိုပါလိမ့်မယ်ဒါမှသာစိတ်ငြိမ်းချမ်းမှုကိုရရှိနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ဆရာဖူတီဟာရဲ့စိတ်ငြိမ်းချမ်းသူတို့၏ဆရာလက္ခဏာများဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးသွားတာပါဒီဆိုရဲ့ခံစားသည်မြင်တော်မူကိုလည်း comment မှာမှတ်ချက်ရေးသွားနိုင်ပါတယ်။နောက်နေ့မှာလည်း comment နဲ့စာစကားစုတွေ share ဖွင့်ဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်းပါးလေးကို channel တက်တဲ့ဆိုရင် like နဲ့ share လုပ်ပေးနိုင်ပါတယ်။အဆုံးထိနောက်ထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ။